နက်ဖြော်ကော်ဖီအိတ်လေးနဲ့အောင်းနက်ကော်ဖီမှာ freeze dry လုပ်ထားတဲ့တရားဂိုင်တို့အရှိသွေးမြေ RV ကကော်ဖီဆေးတွေကိုသာအသုံးပြုထုတ်လုပ်ထားတာကြောင့်အလုံးမရှုပ်ဘဲဘယ်နေရာမှာဆိုနက်ကော်ဖီကောက်ကောက်တစ်ခွက်တောက်လို့ရပြီပေါ့။မင်းအတွက်သီးသန့်ဖြော်ဆက်ထားတဲ့ကော်ဖီတစ်ခွက် off နက်ကော်ဖီမဲဆွေစီအိုကိုစတင်လှုပ်ဆောင်နိုင်တဲ့စက်တင်ဘာလ10ရက်နေ့မှာရန်ကုန်မြို့မှာရှိကြတဲ့ပြည်သူတော်တော်များများဟာလက်ရှိအာဏာရပါတီမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ကိုထောက်ခံအားပေးကြောင်းပြသခဲ့ပါတယ်။ရန်ကုန်မြို့ကပြည်သူတွေဟာသူတို့ရဲ့နေအိမ်တိုက်ခန်းမော်တော်ကားစိုက်ကားတော်တော်များများမှာ NLD ပါတီရဲ့အလံတွေကိုချိတ်ဆွဲပြီးသူတို့ရဲ့ဆန္ဒကိုဖော်ထုတ်ခဲ့ကြတာပါ။မျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကိုထောက်ခံအားပေးရင်ပါတီရဲ့အလံကိုဒီကနေ့မနက်၈နာရီမှာမိမိတို့ရဲ့နေရာကနေအောင်လံလွှင့်ထုတ်ဖို့ NLD ပါတီဥက္ကဋ္ဌဒေါက်အောင်ဆန်းစုကြည်ကပြည်သူတွေကိုပြောကြားခဲ့ပြီးတဲ့နောက်ခုလိုလှုပ်ရှားမှုကိုတွေ့မြင်ရတာပါအလန့်ချက်ရရဲ့အကြောင်းရင်းကတော့လေအမေစုဦးဆောင်တဲ့ NLD ပါတီကိုအမားတို့တမိသားစုလုံးကထောက်ခံအားပေးဝင်ရတဲ့အတွက်အမားတို့ပတ်စံနဲ့အမားတို့အလန့်ကဒီရက်ပိုင်းမှာရှာရတာမလွယ်ဘူးအမားလိုက်ရှာအသေးလေးပဲရအဲ့ဒါနဲ့အကြီးကိုလိုက်ရှာဝယ်ပြီးတော့အမားတို့ကအမေစုကိုဝန်းရံတဲ့အနေနဲ့ချိန်တာပါဒေါ်ဆန်းစုကြည်ဦးဆောင်တဲ့အစိုးရဟာပြည်သူတွေရဲ့ဘဝကိုဒီထက်မကပိုမိုကောင်းမွန်အောင်လှုပ်ဆောင်ပေးနိုင်တယ်ဆိုတာကိုယုံကြည်တယ်လို့ကျောက်တော်မျိုးနဲ့မှာနေထိုင်တဲ့မက်ရွှေကြီးဦးကပြောပါတယ်အမေစုဦးဆောင်နေတဲ့ရေရတော့ဗောနော်အမားတို့ပြည်သူတွေရဲ့လိုအပ်ချက်ကိုအမေစုကအားလုံးနဲ့သိတယ်အတွက်ကြောင့်မို့လို့လိုအပ်တာတွေကိုလှုပ်ဆောင်ပေးမယ်လို့အမားတို့လည်းထင်တယ်ဗောနော်တိုင်းပြည်ကအရန်ထက်ပို့ပြီးတော့လည်းတိုးတက်ကောင်းမွန်လာမယ်လို့ထင်တယ်ဘာဖြစ်လို့လဲဆိုတော့အမားတို့ပြီးခဲ့တဲ့9နှစ်အတွင်းမှာလည်းအရန်ထက်အများကြီးလမ်းသွားရင်ပဲဖြစ်ဖြစ်ဗောနော်အမားတို့နယ်ဘက်တွေပဲသွားလမ်းတွေကအစကောင်းမွန်လာတယ်နောက်ပြည်သူတွေရဲ့ရှင်တွေကဆန္ဒအမှန်တွေထုတ်ဖော်ပြောဆိုခွင့်ရှိလာတယ်အဲ့ဟာတွေကအမားတို့မျက်မြင်ဖြစ်ခဲ့တဲ့အတွက်ပေါ့နော်ဒီထက်ထိနောက်ထပ်9နှစ်သာဆက်ရမယ်ဆိုရင်ဒီထက်ထိပိုကောင်းလာမယ်လို့အမားတို့ကတော့ထင်တယ်အဗေနမျိုးနဲ့မှာနေထိုင်ပြီးကိုင်းရရောင်းချသူတူဖြစ်တဲ့ကိုချီမော်ကတော့သူ့ရဲ့ကိုင်းရဆိုင်မှာ NLD ပါတီရဲ့အလံကိုချိတ်ဆွဲထားပါတယ်သူ့အနေနဲ့ NLD ပါတီကိုပဲမဲပေးသွားမယ်လို့ဆိုပါတယ်မေစုပါတဲ့ NLD မဲပေးချင်ပါခင်ဗျာNLD မှာအမေစုပါလို့အမေစုချစ်လို့လမ်းမဆက်တဲ့ရွေးတွေလျှက်ဆက်မိရပေါ့ဟုတ်အဲ့တိုးတက်လာခင်ဗျာတက်စီရင်တွေအနှင်းရင်တွေနဲ့ကိုပိုင်ရင်တော်တော်များများဟာ NLD ပါတီရဲ့အလံကိုတက်ဆင်ပြီးတွာလာနေကြတာကိုဒီကနေ့မှာတွေ့မြင်ရပါတယ်ဒေါ်ဘုံမျိုးနဲ့အတွင်းမှာနေထိုင်ပြီးစိုက်ကားနေနေတဲ့ဦးတင်တွင်ကတော့ဒီကနေ့မနေ့ကမှအွန်လိုင်းမြှင့်ထုံတဲ့အချိန်နဲ့တကိုင်းနဲ့တည်းသူ့ရဲ့စိုက်ကားမှာပါ NLD ပါတီရဲ့အလံကိုတက်ဆင်ခဲ့တယ်လို့ဆိုပါတယ်ပုံမှန်အလံတင်မဲ့အချိန်ကျွန်တော်အချိန်မဲ့တပြေးညီကျွန်တော်အလံတင်ခဲ့ပါကျွန်တော်တို့အမြတ်တနိုးတဲ့အမြင့်သက်ဆုံးမလို့ကျွန်တော်ချိတ်ဆွဲတာပြည်သူတွေကတော့ပျော်လင်းချက်ကတော့ဘာမှမရှိဘူးတနင်္ဂနွေလို့တိုးတက်သွားဖို့အရေးကြီးဆုံးပါပဲဘဇုံတော်မြို့နယ်မှာနေထိုင်တဲ့တက်စီရင်မောင်းတူဦးဖြစ်တဲ့ဦးလာမြင့်ကတော့ဒီမိုကရေစီရရှိဖို့အတွက်အရေးကြီးတယ်လို့ပြောဆိုခဲ့ပြီးဒေါ်ဆန်းစုကြည်ရဲ့ပါတီကိုပဲမဲပေးသွားမယ်လို့ဆိုပါတယ်အမေစုကိုချစ်လို့မေစုရဲ့ပါတီကိုညှိုးလို့တော့ပိုကောင်းအောင်တော့ဒီမိုကရေစီရဖို့အရေးကြီးပါပေါ့အဲ့တို့လုံနိုင်မယ်လို့လည်းထင်တာပဲလေအဲတိုးတဲ့ပြောင်းလဲတာလည်းအများကြီးရှိပါတယ်ဒီလမ်းသရားတို့ဘာလို့ညာတို့အစုံလုံးပေါ့ဒီလိုအပိုင်းနေလည်းအကုန်လုံးပြည့်စုံပါတယ်လို့လည်းခိုင်းတာကျော်ရမြုံနယ်36လမ်းမှာနေထိုင်တဲ့ဒေါ်ကြည်ကြည်ဝင်းဟာသူ့ရဲ့နေအိမ်တိုက်ခန်းရှိမှာ NLD ပါတီရဲ့အလံကိုချိတ်ဆွဲထားတာကိုတွေ့ရပါတယ်သူ့အနေနဲ့ဒေါ်ဆန်းစုကြည်ဦးဆောင်တဲ့ NLD ပါတီဟာပြည်သူလူထုအပေါ်မှာအကောင်းဆုံးလှုပ်ဆောင်ပေးမယ်လို့ယုံကြည်ကြောင်းမြန်မာနိုင်ငံကိုပြောပါတယ်ဒီနေ့မှစပြီးတော့လှုပ်ရှားလို့ရတယ်ဒီနေ့မှဆွဲလို့ရတယ်လို့ပြောတာပေါ့အားလုံးမြပြောင်းလဲမယ်လို့တော့မျှော်လင့်တာပဲ။ဒါဆိုအမေစုကအကုန်လုံးအကောင်းဆုံးလုပ်မှာလေ။သူလုပ်လို့ရပိုင်ခွင့်ရှိတယ်များကိုသူလုပ်မှာပဲ။ရွေးကောက်ပွဲဝင်မဲ့ကိုယ်စားလှယ်လောင်းနေတဲ့နိုင်ငံရေးပါတီတွေဟာဒီကနေ့ကစပြီးမဲဆွဲနိုင်တယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကကြေညာထားပါတယ်။ဒီအတွက်ကြောင့်ပါတီတွေအနေနဲ့စိုင်းမုတ်တင်တာမဲဆွဲစီအိုခီးစဉ်တွေကိုဆောင်ရွက်နေကြပါတယ်။လက်ရှိမှာ COVID-19 ရောဂါဖြစ်ပွားနေတာကြောင့်ပါတီတွေမဲဆွဲစီအိုလှုပ်ဆောင်ရမှာ COVID-19 ရောဂါကာကွယ်ထိန်းချုပ်ရေးတက်မှတ်ချက်တွေနဲ့အညီမဲဆွဲစီအိုမှုကော်မရှင်ကလက်ညှိုးထားပြီးကိုယ်စားလောင်းနေအနေနဲ့ mask နဲ့ face shield တွေကိုတက်ဆင်ကြဖို့လူ50ထက်ပိုပြီးမဆုကြဖို့ကိုကျန်းမာရေးဝန်ကြီးဌာနကညွှန်ကြားထားပါတယ်ခင်ဗျာ